ဒီနေ့တကွာတရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မှာငါးပါးတီလာခမ်းယူစောက်တည်နိုင်ရန်အတွက်ဩဃာတကတော်ကျိုးဖြင့်ညဉ့်ညာဖြပြရွတ်ဆိုကတော်ကြပါကုန်သို့ခမညာ ရှိချမ်းမာစေချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖျားမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာဣရနာမြတ်သုံးပါတို့အားယုတ်တိမြတ်တို့လက်ဆုံမိုး၍ရှိခိုးပူဇော်ဖူးမြော်မန်းလျော်ကရောကြသောတက္ကိစ္စကားတော်ဗနာမကုသိုလ်စေရနာဖျားပြတို့ကြောင့် ရှင်ဤခါမှာစာပြတ်ရှိခြင်းကျမ်းမာခြင်းခွန်အဘလပြေဝခြင်းညပညာကြည်ခြင်းစာရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားကိုကျဉ်ကျဉ်ကြိုးကိုပွားများအားထုတ်နိုင်ကြဂုဏ်သည်ဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုးစီးကိုးငတ်မြတ်မောပြုနိုင်ကြပါစေ ဣတိတရဏိနတဟာဣတိတရဏိနတဟာသင်္စာတိလံသင်္စာတိလံအမံယာစာမိအမံယာစာမိအနုကဟံကတဝါအနုကဟံကတဝါတိလံဒိဋ္ဌာတိလံဒိဋ္ဌာဣဗန္တိဣဗန္တိဣတိယံပိဣတိယံပိအမ္ပန္တိအမ္ပန္တိ ဣဒရဏိနန္ဒဟာဣဒရဏိနန္ဒဟာဣသာတိလံဣသာတိလံအမယသမိအမယသမိအနုကံကတဝါအနုကံကတဝါတိလံဒိဋ္ဌာတိလံဒိဋ္ဌာဣဗန္တိဣဗန္တိတတိယံပိတတိယံပိအမ္ပန္တိအမ္ပန္တိဣဒရဏိနန္ဒဟာဣဒရဏိနန္ဒဟာဣသာတိလံဣသာတိလံအမယသမိ အနုကံကတောအနုကံကတောတိလံဒိဋ္ဌာတိလံဒိဋ္ဌာဣဗန္တိဣဗန္တိယမဟာဝရမိတံဝတိထာမဟာပရိပါရှင်ယနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတာ Sami, Demandra Nangi Sami, Dangandra Nangi Sami, Dangandra Nangi Sami, Dudiyambi, Demandra Nangi Sami, Dudiyambi, Dangandra Nangi Sami, Dadiyambi Bodhandra Nangi Sami, Dadiyambi Damandra Nangi Sami, Dadiyambi Dangandra Nangi Sami, Dadiyambi Bodhandra Nangi Sami, Dadiyambi Damandra Nangi Sami, Dadiyambi Dangandra Nangi Sami, Renna Kamenam Beribonam, Anadi Bada We Ramni Dekhavran Dhamadhyami, Adi Nada Nawi Ramni Dekhavran Dhamadhyami, Adi Nada Nawi Ramni Dekhavran Dhamadhyami,
Amidu mesa sara we ramni dekha vran tamari yami. Amidu mesa sara we ramni dekha vran tamari yami. Udawada we ramni dekha vran tamari yami. Ramiriya misa bamara tana we ramni dekha vran tamari yami. Idami tilam, nibbanatha, isayo, odu, tidrani nataha, pinsa tilam damandarugan kadawa, abamadi natambadita. သာသနာတော်နှင့်2582ကောဇာတက္ကရာ1383ခုနှစ်နတ်တော်လာပြီကျော်10ရက်2019ခုနှစ်ဒီဇင်ဘာလ10ရက်9ရက်ကျာသာပတိနေ့ရန်ကုန်တိုင်းဒေသကြီးမြန်ကုန်းမြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းအပ်ပြန်ပွားရေးဦးစီးဌာနစုဦးတိရိဗိမ္မာန်တော်တွင်စင်ကျင်းပပြုလုပ်အပ်သည့် သာသနာပူဇာမြတ်မင်္ဂလာတရားအလှူတော်အထူးဓမ္မသဘင်ခန္ဓာ၌ရှံကုန်မြို့ဦးဝင်းတော်သိန်းစုမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဓမ္မပရဒေသနာမှဓမ္မရတနှင့်ဘဝသင်္ကန်းစာပြအပိုင်း53တရားဒေသနာတော် ဒီကနေ့ညတပါးသဖြင့်ခန္ဓာကိုယ်ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံအာယုံပြုကတိကျဖွဲ့စွာအသောဝန္ဒနာပနာမအာတိဒကထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ဘာကောတိဟိပိယံပမိယံကာလံကရုံတော်ဒီဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမဂရုဏိကတ္တတတ္တ โยนาโทวินิยะญาสวาตัตตวาอิฉันทาสีบวาโลลาตองดะกုံบองคาทะဖြင့်นาถะญีญาจินสินโนเมภยาติกัปปะโกติหิปิกะเรกะวาอเยด้วยตินชาโดဖြင့်นอแลอัปเปเมยันยีด้วยไตตาพอพยาจึงหาไม่สวนไหนมาโด ကာလံလေးအသင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကေရာနိဥ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမှာသမိသာနှင့်တထာဇနီဆွဉ္ဉ္ကြီးဟုကျက်သီထဝေငါသွဲ့စုအလုံးခဲရင်သောမှုတို့ကို ကရုဏာဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ပြီခေရံလက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပေမှန်ခြင်းသို့ကတောဘဝတဏ္ဏချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိမ့်ပြီမဟာကရုဏီကတ္တတတဝါများယင်ဝေတာကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသော တသနာထသောဝိနည်းအမြစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတခုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြမံငူလျောဖြင့်ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း ဓမ္မပရဒေသနာမှဓမ္မရတနှင့်ဘဝသင်္ကန်းစာများမြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေဟာသဗ္ဗရတန်ဓမ္မရတောစီနာတိလို့ဆိုတဲ့နှစ်ချက်ကျင့်နှက်ဖွဲ့ရာဓမ္မရတတွေပေါ်လွင်အောင်ဟောထားတာဖြစ်လို့ဓမ္မရတကိုရရှိခံစားနိုင်တဲ့အပြင်မှာမိမိတို့ရဲ့ဘဝသင်္ကန်းစာတွေ ရရှိနိုင်တာမို့တန်ဖိုးမဖြတ်နိုင်တဲ့ဆုံးမတရားတော်တွေကိုလက်တွေ့အသုံးချနိုင်ဖို့
Tadine Pinya, Tinaku, Litabi, Nayu, Mataja, Mapshit. Tadipian, John Yangu, Matabi, Adipian Yapshin, David Gudio, Josaja, Lord. Tadipian Yamabalushin. There's a way so much out of you, Mammy Woman Lew. Pinya Mabalushin, David Gunale Woman Lew. Tajamu. Maybe you don't know my seed at the deep in Yari who do that on Josabi. Never I so marry who. Madame, now you chabu. Madame, now you beat it, Kama. Lina Jenon Jimpsin. Lord, Joe Jizuri, who Yasio, Samia Pool. Yes, of Yaya, so mama. Now you Jimma. Now let the wall of Jimma, so that I'm a whole henna. That we chin don't be Yashila, a dinya mama, so that upset him. Tajamo, that we chin don't muha, Bobido, ye chido. Tamanu tama, patipana, lusura. T logo, lofum, yes of ya, tight only shido. Hope your tare, so much yaro, dine lina chin don't muha, tika char him. Tajam, now you madabi re kama. We be a nizem wama, don't chavo. မသားချာမှာဖြစ်ဒီကနေ့လောတင်နာနဲ့မလောတင်နာလောကမှာနှမျိုးရှိတဲ့ထင်မယ်မလောတင်နာကိုအရင်စပြီးတော့မြတ်စွာဘုရားကလူတွေရဲ့မှန်ကန်တဲ့အမြင်တွေကိုရဖို့အတွက်မလောတင်နာကိုရှောင်ကြဉ်မှုလောတင်နာတွေကိုလှုပ်ဖို့ဆိုရဲဘဝမှာကြီးပွားတိုးတက်မှုဆိုရဲအတွက်ဟာ ဒီနှစ်ချက်ပဲရှိတယ်ပေါ့နော်မလုံတဲ့နာကိုရှောင်ကျင်ခြင်းနဲ့လုံတဲ့နာလုံဆောင်ခြင်းဆိုရင်ဒီနှစ်ခုပဲအဓိကတော့အဲ့တော့မလုံတဲ့နာကိုလုံရင်ပါတော့ဆိုရင်ကိုယ်ဘယ်လိုခြင်းနဲ့ဆိုးကျိုးတွေကိုယ်တဏ္ဏမှာဖြစ်လာမှာလုံတဲ့နာကိုမလုံဖဲနေလို့ရှိရင်ရာသင်ရတဲ့အကျိုးကျေးဇူးတွေမရနိုင်ဘူးပေါ့အဲ့တော့ရာသင်ရတဲ့ကောင်းကျိုးတွေရဖို့မလုံတဲ့ ဆိုချူတွေကိုယ်တဏ္ဏမှာမဖြစ်ဖို့ဆိုတာဒီအလုံးနှလုံးကိုတတိထားပြီးလောက်ကြအောင်သို့တော်လူတွေရဲ့အတွေ့အမြင်မှာတခါတရံတွဲမှားတဲ့အတွေ့အလေးတွေရှိနေတတ်တယ်ပေါ့ဘယ်အရာပဲဖြစ်ဖြစ်မပြောပါတော့ပါဘူးဆိုတဲ့အတွေ့အလေးတွေဝင်ရောက်ပြီးတော့နေတတ်တယ်အဲ့ဒီမပြောပါတော့ဘူးအသေးဖွဲလေးတွေကိုခရုမဆိုင်ဘူးဆိုလို့ရှင်အကြီးအမားဆိုတာအသေးဖွဲတွေဆုလိုက်လို့ရှင်အကြီးအမားဖြစ်တာ အသေးလေးကစားတာပဲ။ဟောယောဂဝေဒနာပဲဖြစ်စေအောင်တော့မပြောလို့မပြောပါလို့တဲ့ယောဂကဥပမာမဲ့နာစီချောင်းစိုးလေးပါဆိုပြီးတော့အမတ်တမဲ့နေလို့ရှင်နာစီချင်းကချောင်းစိုးချင်းကရှစ်ဆက်ပြီးတော့ယောဂဝေဒနာကြီးထွားသွားနိုင်တယ်ပေါ့။အဲ့ဒီပုံမျိုးပဲမလုံတဲ့နာတွေဟာမပြောပါလို့ဘူးဆိုတဲ့အတွေးနဲ့မရှောင်မဲနေမိလို့ရှင်တစားနဲ့တစားဟာ သူဟာအဆိုးဘက်ကိုရောက်သွားနိုင်တယ်အဲ့ဒီအသေးပဲဒီကိုမြတ်စွာဘုရားရှင်းလင်းဟောကြားမှာဖြစ်လို့လူတိုင်းလူတိုင်းတတိထားရဟန်းတော်တွေဆိုလို့ရှိရင်မြတ်စွာဘုရားကအနုမတ္တိတုဝိစေတုဘုရားတတ်တာဝေအလုံးကိုသိငယ်တဲ့အပြစ်ကလေးပဲဖြစ်ပါစေဘေးကအနေရတစ်ခုအနေနဲ့ရှုမြင်တတ်ဖို့တွင်တင်ဆုံးမပေးတယ်အသေးဖွဲလေးတွေကိုခရုဆိုင်ဖို့ဆုံးမ လောကလူတွေကအသေးဖွဲဆိုရင်ခရုမဆိုင်ဖဲနေတတ်တယ်ပေါ့အိမ်မှာနေထိုင်ရင်ကလည်းပဲမပြောပါတော့တဲ့အမိုက်တရိုက်ဆိုပြီးတော့ထိုင်ရင်ထိုင်ရင်နဲ့အမိုက်ပုံကြီးကကြီးထွားလာနိုင်တယ်ပေါ့ဘယ်အရာပဲဖြစ်ဖြစ်မီးလေးတောင်မှပဲမီးကျွန်းမီးချံလေးကမပြောပါတော့ဘူးဆိုတာလေးကထားပြီးတော့မီးလောင်တတ်တာမျိုးလည်းရှိတယ်ပေါ့ဘယ်အရာပဲဖြစ်ဖြစ်နော်အသေးဖွဲလေးကိုခရုဆိုင်မှ ဒီအခြေအကျဆိုမဖြစ်မှာဖြစ်တယ်ကိုတိနာကိုထိန်းတဲ့အခါမှာလည်းပဲမူတာဝါရပြောမိရင်အော်ဒါလေးကမပြောပါတော့ပါဘူးအပြစ်မရှိတော့ပါဘူးလို့ယူဆပြီးတော့လက်ခံကျင့်သုံးနေမယ်ဆိုရင်ကြီးမားလာတဲ့အပြစ်တွေကိုရရှိလာမှာဖြစ်တယ်ဒါကြောင့်အသေးဖွဲကိုခရုဆိုင်ဖို့သက်သာဗျာဆုံးမသွန်တင်တာပဲဖြစ်တယ်အဲ့တော့ လူတွေမှာအသိဉာဏ်မပြည့်စုံသေးတဲ့အတွက်ကြောင့်မလုံတဲ့နာနဲ့လုံတဲ့နာကိုပြီးပြီးဝါဝခွဲခြားသိနိုင်ခြင်းမရှိဘူး။သိပြန်တော့လေ
ဒီလိုက်တာချက်တော့မှုအားနည်းလာတတ်တယ်ပေါ့အဲ့ဒီမှာခွဲခြားသိပြီးတဲ့အခါမှာဘယ်အရာကိုမှအထင်မသေးဘူးအကောင်းပဲဖြစ်ဖြစ်အဆိုးပဲဖြစ်ဖြစ်အကြီးဆိုတာအသေးလေးကစဖြစ်လာတယ်ဆိုတာကိုမှတ်သားထားပြီးတော့အသေးလေးကစပြီးတော့မဖြစ်အောင်ကိုယ့်ကိုထိန်းသိမ်းဆောက်ရှောက်ဖို့မြတ်စွာဘုရားကဒါကိုဆုံးမသွန်သင်ပါပဲဖြစ်တယ်အဲ့တော့ဓမ္မပဒဒေသနာတော့မှာ ကာထာပုံပုံ121ကာထာဟာမြတ်စွာဘုရားရဲ့အဆုံးအမလေးကိုနာယူမှတ်သားပြီးတော့ချိန်မာဝမိညိဋ္ဌပပတ္တနမန္တအာဂမိတ္တတိတဲ့စကလုံးလေးကရှင်းရှင်းလေးဟောတာပါမာဝမိညိဋ္ဌပပတ္တတဲ့မကောင်းတဲ့အလုပ်ကိုဘယ်တော့မှအထင်မသေးနဲ့ မကောင်းတဲ့အကုသို့မှန်သမျှအထင်မသေးပါနဲ့ပါပဆိုတဲ့အဓိပ္ပာယ်ကသူကဆိုးချူးကိုဆက်ရောက်စေတတ်တယ်သို့မဟုတ်အပေစားတဲ့လူကြီးရဲ့ဒုက္ခခံရတဲ့ဘဝကိုရောက်ရှိစေတတ်လို့နော်ပါပိတိတိပါပံလို့ဆိုတယ်မကောင်းတဲ့ဆိုးချူးတွေရှိတဲ့နေရာအပေငယ်သို့မဟုတ်ပယ်လေးဘုံကိုကြောက်ရောက်စေတတ်တဲ့လောက်ရကိုပါပါလို့ခေါ်တယ် အဲ့ဒီပါပဆိုတဲ့မကောင်းတဲ့လုတ်ရက်အဲ့တော့အဲ့ဒီမကောင်းတဲ့လုတ်ရက်လေးကိုလူတွေဟာတခါတရံကျတော့မပြောပတ်လောက်ဘူးဆိုတဲ့အထင်လေးနဲ့လုတ်နေမိတတ်တယ်ပေါ့နော်လုတ်နေမိတတ်တယ်အလေးနဲ့မထားပဲနဲ့လုတ်နေမိတတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားမာဝမိညိဋ္ဌမာအဝမိညိဋ္ဌ အထင်မသေးကြနဲ့အထင်မသေးနဲ့ဘာကိုအထင်မသေးရမှာလဲဆိုပါပတ္တမကောင်းမှုအကုသို့အထင်မသေးနဲ့ကိုယ်စိတ်ထဲမှာဒီမကောင်းတဲ့စိတ်တက်ကလေးပေါ်လာရင်မကောင်းတဲ့အတွေ့တွေးမိတယ်မကောင်းတဲ့အပြောတွေပြောလာမယ်မကောင်းတဲ့လွတ်ရက်တွေလုံးမယ်အဲ့ဒီမကောင်းတဲ့စိတ်နေသဘောထားလေးကိုယ်ရင်ထဲမှာရောက်နေတယ်ဆိုရင်သူ့ကိုသွားပြီးတော့အထင်သေးအမြင်သေးဒါလေးကဘာမှမဖြတ်လောက်ပါဘူးလို့အထင်မသေးနဲ့ အဲ့တော့အထင်သေးတာဘယ်လိုအထင်သေးတာတော့ဆိုတော့နမန္တံအာဂမိတ္တတိဒီမကောင်းမှုအကုသိုလ်လေးကမဖြစ်တော့ဘူးအသေးအဖွဲလေးပဲဒီအသေးအဖွဲလေးကဘယ်လိုလုပ်အကျိုးပေးမှာတော့ဆိုပြီးတော့စိတ်ထဲမှာအထင်သေးအမြင်သေးနဲ့ဖြစ်မိတတ်တယ်ခုနပြောသလိုမိကျွင်းမိချံလေးကဩော်ဒါလေးကလောင်နိုင်စွာမရှိပါဘူးဆိုပြီးအထင်သေးတာအထင်သေးတဲ့မိကျွင်းမိချံလေးကအကြီးအမားကြီးဖြစ်လာ ယောဂါဆိုလဲယောဂအသေးအဖွဲလေးကိုအထင်သေးသည့်အတွက်ကြောင့်အကြီးမာကြီးတွေဖြစ်လာတတ်တယ်။ဒါကြောင့်မို့ဘေးရာမှဒီမကောင်းတဲ့ဆိုးချိုးကိုထုတ်လုပ်တဲ့အရာတွေမှန်သမျှအထင်မသေးဘူးမြတ်စွာဘုရား။အထင်မသေးပဲနဲ့ဂရုစိုက်ရမှာပဲဖြစ်တယ်လို့ဆိုလို့တယ်။မာဝမိညိဋ္ဌပါပတ္တနမန္တအာဂမိတ္တတိ။အကုသိုလ်အနည်းလေးဟာအကျိုးပေးမှာမဟုတ်ပါဘူးဆိုပြီးတော့မကောင်းမှုအကုသိုလ်ကိုအထင်မသေးနဲ့
ไอ้ตะเสร็จตะเสร็จจะได้มวยบอกดิมะล่ะรู้สิเนี่ยชื่ออู้ยีตะลุงอ่ะปี้ตัวနိုင်เนี่ยจ้าตรงอ่ะวินเนอร์ตะเสร็จเผ่วินเนี่ยไอ้อัศเป้งมะได้อาการจ่ายเนี่ยอู้ยีปี้ตัวနိုင်เนี่ยดาหลุได้ตีနိုင်เนี่ยឧបมาเลียวเม็ดสะพยาฮอดอุฑะเผ่นทุษายีบอกกะเลยีบอกกะเลตะบอกตะบอกจ่านี่แหละอัศเป้งกะเลตะเสร็จตะเสร็จจ่า อุระเปนุนิพพานเนี่ยเยบอกกะเลตะบอกตะบอกจะหยอกเวียนหยอกนี่เจ้าอภิอุระกုံบ่ปิชีมาละเลยเยโอจีเป็นต่อแล้วเวปุรติปี้ละเลยเบยามะอธิมติเนี่ยอธิพ้วยเลดิอุมาแม้เอ็งโกตันชินนี่สิไม่หลบพูสุรุษิทีนี้อ่ะอไมกะเลตะคู่หยอกแล้วเพียงกาอไมกะเลตะคู่หยอก
phone lady with those who's in, do you need to move, nipping at the moment, so Jaro, a moan, Mari, Miazo. At all the way, the town Lucian, do up. The sun and the sun, poor Miazare. Magamu, I would do 10 day video. Malone, the Timadine, a 10 day Lucian, Uba Mame. She oji de dao ma be ye le de bao de bao cha ra le pye la de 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 ai ri pye la de lu di ba lo purati pa patta thokan thokan bi asina ma ga mu au du ne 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 li lo yin ga ni bi ro nao so ma ma ga mu au du ri ne pye twa ra de ha di lu de be sait kaung mwe bi ma kaung ne sait tat le ko ma shi ni de u ma be Dota treated day, say to that. Early, you never move me down. Ah, Dota do treated day, so. Wait, Lucy, did Dota the Phoebe, Nicka Moom, a bugus, and Bob well up, you know, a cheese. The Banadi Bada moved all along, the cha, Jim Moody was all along, children nine long, and ah, gone that day. Tajam, the fairly so, you know, Matane. Eh, Sagon dog on so, you know. Saji, the lutin, we be a little quetaquin and don't dominate the soul. Dollar Lucian, Jai Dollar Sim, Chalumiano, to do. Be ya way, Pippi, Dillo Magone, Yaha, the Zadaza, Chilla, the Kajara, Bobo Vido, Miala, Nine, that would the retirement. Singing and Machide Bugu Dio, Palo, Pura Deep Abada, Palasura. Yamalu Lumai Lupiane Kajaro, Luria Lemo Macoso needed Ludo Ting out and live. Mahu Balasura, Sendanya Machine Balave. Sendanya Machibus in Balave. But do we have Pipsy? Go yet, Tanama Pipo needed Gisar in the Badevi, Sendanya Machibu. The Aguduha, Godanama Pini, took up been 9 years or a Madin Le Balave. Rabala Sura, a David Guadua. D. Tully Winley Line, that's your name, Pinyama Babu, Lusulu. That's Shuni Unit, that's your name, Bogu, Dipinyam, Mabare Bogu, Pala Lucore. Now the Nibioma Solution. Pala Sura, the Galunga. Pasura, Naku, Lasura, Piacides, David. Naku, Piacides. Maybe ye gong you, to know why ye gong you, no mule long, just see on loaded buku pala. Now the kua. Let's see one man gong you net. Devon wa yasin and a gong you, no mule long, just see you. The pala lo. Tito David, eh? Dwee ati, lunandi, say nandi, lunadi, say nadi, di palo. Gong yu chan and the mule lung yao, ma yuta fusui, the chassidi buku pita. Era, pala. No, lamo ma kusuni ma pala maho. Gugu pala saying and no, goa juda ma pit. Sinaya ma pit. Masena fusui, pala saying a yaw dot. No, the kuwa rabarazu. Dui and nati la di canadi di palore. Diwa ye soju, namwa soju. Diwa male soju riyame, namwa male soju riyam. Eri, diwa le a bit, namwa le a bit go away, you dade boku mu, bala lo kore. Now the gua, go ye soju, turwa ye seju. Go dreda soju yazira mohu, dumyangu soju yazire. Dwe ati. Dwi anati la di ganadi di balolo. Sabi jangama balao, debe, elu quin. Quine kajaro, guha eri balasi ne baba on guaku. Adinya gimme vi solution, balasi ne badoane. Adi unasa balana, surezagalonia, tiala, the harit. Yes of ya, dinda piare, so mane biomes, balasura paro. Do say ni da, say ni. Do you lay in Le Magona with Dweed? Big a bit she did. Magone, a dweeb, a dweed.
ပြောလိုက်ရင်လည်းဒုဗ္ဗတိတ္တပါတိအပြည့်ရှိတဲ့စကားမျိုးပဲပြောတယ်လုံးလိုက်လို့ရှင်လည်းမကောင်းတဲ့အလုပ်ပဲလုပ်တယ်ဒုက္ကဋကာမကာရိစာဒါပါလားရဲ့အင်္ဂါရလို့ပြောတယ်နော်ဘာလားဆိုဒီမှာအတွေးကလည်းမှားတယ်အပြောကလည်းမှားတယ်အလုပ်ကလည်းမှားတယ်မှားတယ်ဆိုတော့ကောင်းကျိုးချမ်းသာမရနိုင်ဘူးဆိုရင်မှားတယ်နော်စိုးကျိုးတွေဖြစ်မယ်ဆိုရင်မှားတယ်အဲ့ဒီအမှားမျိုးတွေကို ဖြစ်ပေါ်စေတဲ့ပုဂ္ဂိုလ်မျိုးပါလားပဏိတပညာရှိဆိုတာကြတော့အရာရာဆင်ခြင်တုံတရားရှိပြီးပြောလိုက်တဲ့အခါမှာစိတ်ကူးတဲ့အခါမှာလည်းကောင်းတာပဲစိတ်ကူးတယ်ပြစ်ကင်းတယ်ပြောရင်လည်းပဲကောင်းတဲ့စကားပဲပြောတယ်လုံးလုံးရင်းလည်းကောင်းတဲ့အလုပ်ကိုကောင်းတယ်ဆိုတာကိုယ်အတွက်လည်းကောင်းသူများအတွက်လည်းကောင်းကောင်းကျိုးချမ်းသာရရှိနိုင်တယ်လို့သူဆိုလို့တယ်အဲ့တော့ကိုဟာပါလားမဖြစ်ဘူးဟာအမှန
ဖြစ်သိမ့်မနေနဲ့เนาะဘာလာရဲ့အဓိပ္ပာယ်ကအဲ့ဒီအဓိပ္ပာယ်ကိုဆွလို့ရပေါ့เนาะအဲ့တော့လူကြီးလိုက်ရင်တော့လူတော်လူကောင်းတို့ထင်ရပြီမဲ့လူအသိဉာဏ်ကင်းမဲ့နေရင်ဘာလာစင်းနဲ့ရောက်သွားနိုင်တယ်ပေါ့ဒါပေမဲ့ကောင်းကျိုးချမ်းသာရအောင်စင်ရှင်တုံတရားရှိဖို့လိုအပ်တယ်အေးမြတ်စွာဘုရားကအထင်သေးအမြင်သေးမကောင်းတဲ့အလုပ်နဲ့ပတ်သက်ပြီးအထင်သေးမြင်သေးရင်ဘာဖြစ်လဲဆိ
ma phit de akutu ri ya ko ma pye la nai ne shin ne ma akutu ri ne pye la nai ne thon kan thok kan bi asina ne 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 le le lout de mudawara a pyo pye pyo de a lo be ya ma a man kan pyo bu ma chu sa ba ne lein nat de a chin ni pa la lo shin ma lein ya ma kaisa taung lein nat de a chin myo pa la lo shin mudawara a chin ni pa la lo shin token token be asina lein ma mya la de kha ja lo nok ka a chin ya bi lo lu lein phit taw nai de tho du be wo mae klei chin klei pwa sait le ri tat tha a pye ma shi ba mu lo yu sa bi tat ni me so lo shin panani pada mu chu lo ni me so lo shin တပြေးပြေးနဲ့သူဟာပဏာတိပါဒကိုကျွလွန်တဲ့ပုဂ္ဂိုလ်တယောက်အဖြစ်ရောက်ရှိသွားနိုင်တယ်ပေါ့အဲ့ဒါလို့မဖြစ်အောင်ကိုယ်တဏ္ဍာန်မှာအသေးအဖွဲလေးရစပြီးအကုသိုလ်တွေမဖြစ်အောင်ထိန်းသိမ်းဆောက်ရှောက်ဖို့လိုအပ်တယ်ကာမိသမိစ္ဆာစာရနဲ့ပတ်သက်လာလို့ရှင်တယ်ပရမစိတ်ထဲမှာဖြစ်လာကြတဲ့ကစိတ်ထဲမှာဖြစ်တာကိုပဲကိုယ်ထိန်းသိမ်းဆောက်ရှောက်ဖို့လိုတယ်စိတ်ထဲမှာဖြစ်တာလူသိတာမှတ်လို့ဆိုပြီးလက်ခံပြီးတော့နေလို့ရှိရင်နောက်ကျရင်နှုတ်ပေါ်ရောက်လာနှုတ်ကနေပြီးတော့လက်ပေါ်ရောက်လာလို့ရှိရင်ကာမိတ္တဝိသသာရာဆိုချုပ်လို့မိတာမျိုးဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့ဒီကိုယ့်ကိုယ်အသေးအဖွဲလေးကစပြီးတော့ထိမ့်သိမ့်ဆောင်ရှောက်အောင်မယ်ဒီအဓိပ္ပာယ်ကိုပြောတာသူမြတ်ပစ္စည်းကိုယူတယ်ဆိုတဲ့အချိန်မှလည်းပဲထို့တူပဲသူမြတ်ပစ္စည်းကိုမတရားရိနှီးနဲ့ယူလိုက်တယ်တော့ဒါလေးကအပြစ်မရှိတော့ဘူးဆိုပြီးတော့လင်းယူတာပဲဖြစ်စေညာယူတာပဲဖြစ်စေတခုခုမသိအောင်လုပ်ပြီးယူတာပဲဖြစ်စေအဲ့ဒီလိုမမှန်မကန်လုပ်ပြီးတော့ပစ္စည်းဥစ္စာရောင်းတာဝယ်တာအစားလုပ်ပါလုပ်ပါများလာတဲ့အခါဆိုပါစို့ကလေးခေတ်ကိုပြောမယ်ဆိုလို့ရှိရင်စီရောင်းနေနော်စီပစ်ဖြစ်နေစီစစ်ပါလို့ဆိုပြီးတော့စီတတ်မဟုတ်ပဲနဲ့စီတတ်ပါလို့ဆရာချိန်ပြီးတော့ရောင်းမယ်ကိုကိုယ်တိုင်ကသိတယ်မတန်မှန်းသို့တော်အဲ့လိုရောင်းရင်အဲ့ဒါအကုသိုလ်လေးဖြစ်နေကိုယ်စိတ်ထဲမှာရှိနေတာပေါ့နော်မတန်မှန်းသိရတဲ့အတန်းအတန်းလိုလို့ရောင်းတယ်မစစ်မှန်းသိရတဲ့အတန်းအစစ်လိုရောင်းနိုင်မယ်ဆိုလို့ရှိဒါအစစ်ထင်ပြီးတော့ဝယ်သွားတဲ့ပုံကိုယ်လေးစီကနေပြီးတော့ခိုးယူလိုက်တာပဲပေါ့ခိုးယူလိုက်တာတစ်ဖက်ကလည်းမူတဝါရဖြစ်တယ်တစ်ဖက်ကလည်းပဲသူမြတ်ပစ္စည်းကိုရှားယူလိုက်ရရောက်တယ်ပေါ့အဲ့ဒီလိုအသေးအဖွဲလေးတွေလို့ဆိုရမယ်ဟာကစပြီးတော့ကိုယ့်ကိုရှောင်ကျဉ်မှုလိုအပ်တယ်ပေါ့မရှောင်ကျဉ်လို့လုံးပြီလို့ရှိရင်နောက်ကြလို့ရှိရင်ဒီအကုသိုလ်တွေကခုနရေအိုးကြီးမှာရေလေးတစ်ပေါက်တစ်ပေါက်ကျတာနဲ့ရေအိုးကြီးပြည့်တယ်အဲ့ဒါလိုပဲကိုကနဲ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 အရိဏဒါနကံကြီးမူတဝါရကံကြီးကျွလွန်မိတာဖြစ်နေတယ်နော်ဒီလိုဆုံးလို့ရပေါ့နော်ဒါကြောင့်မို့ကိုယ်ဟာလုံးဝတန်ရှင်းတန်ပြတ်သူဖြစ်ဖို့မတမ်းမအရေးကြီးတယ်ငါးပါးသီလနဲ့ပတ်သက်ပြီ
ငါဘာသီလကို တမန်သီလလို့ စိတ်ထဲမှာမထားပဲနဲ့ အရိယာ သူတော်စင်နေဟာ အသက်တက် တန်မိုးထားတဲ့သီလမျိုးဖြစ်တယ် အသက်ထက် တန်မိုးထားတယ် အသက်ထက် တန်မိုးထားသည်ဆိုတာ အသက်ကိုစွန့်ရင်စွန့်မယ် ငါဘာသီလကိုမစွန့်တာ အသက်ထက် တန်မိုးထားတယ်လို့ပြော အဲ့ဒါလောက်ထိအောင် သီလကို မျက်နှိုးတဲ့စိတ်နဲ့ ထိမ့်သိမ့်ရှောက်ရှောက်မှာ သီလ Tila pripa vita seta. Tila ne tomwantare kusilia. Yes of yaga. Peroma out and out and macha usurago. Mahana mini hotare diali shade. No. Tila pripa vita says. Kutila leo go, yemeja singin bini me soe. Chinala kusitem. Tila sura. No. Maju, mapiafu. သမာဓိကိုကိုယ်တိလာကိုဆင်ញံလိုက်ရင်စိတ်တည်ငြိမ်မှုတွေကိုဖြစ်ပေါ်စေနိုင်တယ်သမာဓိတောင်းတနည်းကိဟိဆိုတော့ကိုယ်တိလာအကျိုးပေါက်ပြောက်ချခင်းပြီးတော့ဆင်ញံလိုက်တာနဲ့တပြိုင်နက်ခြေနဲ့အားရလောက်တဲ့အနေထားမျိုးကိုဖြစ်ပေါ်စေတတ်တယ်သူတော်ကောင်းတွေလက်ခံနိုင်လောက်တဲ့အတိုင်းတာတစ်ခုရောက်ကိုယ်တိလာလေးနဲ့ကိုယ်စိတ်ကိုထုံမွန်းပေးထားရမယ်အဲ့လိုထုံမွန်းပေးထားတဲ့စိတ်ကလေး
ထောပတ်တွေကတော့မြုပ်လို့မရဘူးပေါ်တက်လာမှာပဲထောပတ်တွေကအပေါ်တက်လာတယ်အိုးခွဲကသာအောက်ကျသွားတယ်အဲ့ဒါလို့သီလနဲ့ထုံမွန်းထားတဲ့စိတ်ကဘယ်တော့ပဲဖြစ်ဖြစ်အပေါ်ပဲဆွဲတင်တယ်အောက်ဘယ်တော့မှမကြဘူးလို့ဆိုလိုတယ်တော့ဒီသီလကိုယ်ဘဝမှာလည်းပဲအပေါ်ကိုဆွဲတင်တယ်ကိုချင်းတရားနဲ့ပတ်သက်လာလို့ရှင်တယ်အပေါ်ကိုဆွဲတင်တယ်အပေါ်ဆိုဒီမှာဘဝမှာအစင်မြင့်မှုသုံးဖို့
Yes, of ya, the Mabra teeth and aroma, Boa thing and a beat her. Teething as our madam die you be. Pay ya way, pipsy. So you pipos in a yahoo. Attend the me and the net. Did you should be metade moo, so teething as our ya you are my pit. Era, Timothy tied the loo, a counter beggar chilla omula. Counter beggar chilla. Nizing go up here, bunny to women, Lude. She did ye chanly at the quatin. Dali have long my jum of chifu, Dumyalu, Johnny can ye ring a room sound name. Sonny does only alone and Talia, deep well, Ellu say to Mamma Tali, nay. Deep well, Lydia, Madame, ye cheated, Sir John. Ma what mean ye tap, Bonyata, Namanta, Akabe the tea. Go load a good old gumua, a daily look, say to Emma. A deep well, Pilu. Count your channel, Nine. Be nice one, Shima, hopeful, so be a good old gumule, Timadine. Umame, the manif, if you see. No. The second, if you see. Midan say, leave while I'm. Mida bore. The diare Kalima got midali bore. Any midda bore say new. A deep fellow said him a matane. Yes, of Yadig and Guramiagua. Isra thing at that, madam be say beku, midda, bow waited. Left it to dee a chain loudin. Do don't let it, say my lima, midda lead a car bole down. Dee. At a lot bole in me. Do ha. Shumamu. Gangwan in a book of your mope. She handed over a vassoy. The Garamari led, slew their swango. Alaga, a jumet sani de lu. Mabion I moved, mid up while I met Solushi. Sadai lu sanes, David Mu yard. Hello to you, Pinyama, Sanyare, mid up mu dom, mohofu. Tama absent. The Wari Chanda Jawazi, sickly net. The chain lee, mid up sissically. Polite be so, Eddie polite midday. Plow
Yes, of ya, Chimon Kayamu. Naya, so my old liner do lose of it. Yes, of ya, Tama Pete. And a duty on sheet, no? And duty on sheet. In good do them, I don't damn sheet. Major horror rooms of yes of ya, I can open my toes for a horror. Yan or in Nepa Devi or the deed have. Yan or in Nepa Devi, Kuma Dilam Sivene, the Garagamari at Lauchi Moo. Can you mess Roshi? Eddie, Dila Machine Bugu, who Leochi Mukayara ha. Pare so the less, eh? Shimago Lanella Tora, who can't elude Bussore, Drusore, eh? A can open my dosma. Eddie Lu Upamari name, yes of ya, Hore Kama. Yanoriha, Gujendila never be so near Yanoriga. Yano Bachausay. Three and one. Bachausega, Lutet one. Bachausega, Yanapsit one. Doda, she did no. Solura Cuchendiago, yes of ya, blow, lean it out as a sinabo. Edima, Yanori, Powau, yes of ya, Piamiro, Pitin, beat it, Nine. Lepsit the deal only mid a bull like bar to Soluribo, no. The Javulum Yamanangama, the Tangari pin, eh? Tangari pin, beetle. A ludan lojare, kama. Paloja les. Kanama. Put a matila ujare. Tara. Takara mari vega piensin buwe. Below piensin arrows and go lure ludi. Tile petited at that dana mahavalan sore. Sagago, matatare die. Goha tilao, pianbido teaching at the taman salty light on. Singe de la chile bugu, chico yamshi doar. T chain lima, the chain nunga de la juga be medo. Something like that chain lima, piambido. Pagetti, diluene de la de cu yat harbo. Eddie bon lima, yet de bido. Aluda na lofu. Taka Tamavia jimese, de la saudi be, tangari apie yute. Rapie yute, sura, luri and a gimu yutam hof. Dure and a game of Utah, a barre. Dodo, a tiga barons, eh? The Garagamari flew pisigo, mid a poopy of my lecane, so de devia. Flew down a buggery, dre a jupochi on it. T. Debe, she debo. Dajamo at the Johnny Arima di San La Yitaku, Chalpido. Now so Yama be a Utah, everybody, Lota, Tarom. Oh, T. Joe, Yabo, monsieur. Rajamo, Permati la canaga, Tagare ye piso, Sinjan, Sinjan mu, Tila, Tagari vega pugin geno to the swamp of it. Tangari up, be you be the mid of all lighter, Lugan Boguri vega pinsin geno to the table yarn. Damo Tila Tila Saudi, be mid at the Nayuchare. No, no, what dread has sent la Pido Masluzia de Lujar. Taha Manganello ya fell. ตรุโซอามะตาเนปะเดลาပြီးတော့อนารวินทะเทจี้ရဲ့ညီတထေးတယောက်ကตุบุฎีလို့ခေါ်တယ်อนารวินทะเทရဲ့နာမည်ကตุฎัตตาตุฎัตตาเนี่ยตุบุฎีကညီကိုနှစ်ယောက်ပဲအဲ့ဒီตุบุฎีဆိုတဲ့ရဟန်းဟာอนารวินทะเทจี้ရဲ့ဇေရွန်အကြောင်းကြီးစက်ချာမှာဘုန်းကြီးဝတ်သွားတာသူကตระอริยะนี่ဖြစ်ပြီးတော့ဘုန်းကြီးဝတ်သွားဘုန်းကြီးဝတ်သွားတဲ့အခါမှာသူ့ရဲ့အကျင့်ကပါလဲလို့ဆိုရင်တက္ကະရကမတွေရဲ့အလှူတန်းကိုလက်မခံခင်မေတ္တာပို့တယ်သူအဲ့ဒါသူ့ရဲ့မေတ္တာပို့တဲ့အလေးခြင်းသူရှိတယ်ဒါကြောင့်မို့လို့တက္ခိနေရမှာသူအမြတ်ဆုံးဣတရေဘွယ်ရထားတာရှိတယ်ပေါ့ထူးခြားတဲ့ပုဂ္ဂိုလ်ဘာလားလူလူမေတ္တာပို့ပြီးတော့သူကလက်ခံဆွမ်းရလို့ရှင်နဲ့ ยายเองก็นี่มิตรปู่มิตรปู่ပြီးမှလှူခံတယ်လို့ဒီလိုဆိုလိုတယ်အဲ့ဒါလို့အစင်လာကောင်းနေထင်ရှားရှိတယ်ပေါ့เนาะစင်လာကောင်းနေရအဲ့တော့တာမန်လုံးရကလေးလို့ထင်မိမဲ့လို့အမတမကြီးမားတဲ့ကုသိုလ်ကောင်းမှုတစ်ခုလှုပ်တာလို့ဒီလိုဒိဗေရှင်ဝါမှာဖြစ်တယ်ပေါ့အေး တကယ်ကိုဆံရတဲ့အတိုင်းအတာတမာရီရှိရှိနဲ့ဥပ္ပစာရတမာရီအပနာတမာရီမရောက်တော့ဥပ္ပစာရတမာရီတော့ဖြစ်အောင်
Bidazan, one I may say, did it, Joshimabo. Abananda Marisores, I had it here, one I may say, no, did it, Joshima, Jamabi Tio, Yoto Nine. Now, Soma, Edit it, Bidazan, O Cheka, Vido, we better not the agent and you go at all in Navan Tio, Yoshitone. Tito sends a sheet, or no? Dajo Kona Yanorio. She thinks be that need a mess of ya. Midabuva, midabulilusion. Tagaramari Pane over my doodles. Cookies a garden, pure messy, no. Lisa, look pure, pure messy, yarn, I never, no. Lisa, ha. The cheddar, a point like that, and do a long jump down, I never. Long jump down, eh? Messy, ha, never. Lisa, net, ladder, and do the kuduha. A kuduru, ya eat long jump, no yard. Don't everybody mess in, did he wish he gets out long jump, did I day? Tagaragami messuin, Kamaranga Javara, Apio, Tuasiri. Anagami messurishing, Kamaranga Javara, Jumshi on Long Juan the Sea Nainipo. Randomesuraja, Chanakini Dari, Alu, Long Amshi on Long Juan Belite. Sunted, Liza Lu Hamulu, Da Tinsha on Purapo. Erelu, Kini Darigo, Long Juan Sea Naine, Swain Tadishiri Kudua. Aguduri, kiri dari long juan tua bi solusino. Agudu allah cham si naino. Oh, kiri dah alu. Ero agudu kene u fashalai jane. Sirat ne kiri dari u fashalai jane lebi ane. Tapi yanga lola de kene yari u lebi pesi bida pesi tuar. Pesi bida so kiri dah mabare kene yadi. Nampu ada ku cuma bi naino. Puti jolau do pi gong pi nai di repo. Tanti yama bawa sure juro tu kau kini tapa ma ju pi repo. Kini dari u longjang on longlay pi solusi kandi hari ale lewam sedo. Taja u kini da cuyin kandi cuy de lupa. Kini da nirori kama niroro. Kini da ne kan dua pebiro tanti yama di luriha dokayau ni cara. Kidita Tikacha. Ti media pera, Kangu pera, Moven, Kidita opera, Vetchet. Todo Jamayanka, Kidita Pena in a campaign case of Pilo, Kanko Nelule Piolo Yarbo. Yaranato dama, Kinam, Burana, no one that hit them all. Soren Yama, Kangu Tikata Piola de Tavove. Todo Kidita Nirori, Kamaniro, Kidita Choma Kanchot. Praise of the Moba Maji. Kiri da choma kancho desa. Awezaya dewa adida viraga niroda tenkara nirodosa. Anima, awezaga kiri da tenkara aka. Aweza choma tenkara sure kani a chote. Totuwe, Pisaban jaune padavi biore kamale. Tana niroda, ubarana niroro, ubarana niroda, bowa nirodosa. Oh, sure. Tana ubaran sure kiri da choma. Kama, kama buwalo sure kandiyaha chote. Achubire kha jarole, kane kiri ta paumbiro achubire. Kande kure ka achubira mof, luri ka kankan lula pyo jare. Kiri ta sire kangama, u bawama, kanyo suju bira pshete. Kiri ta ne toara tuha, tiro suluri. Kiri ta mshiro huse, bawam shiro, na bawa. Bawa kina sa di nu sure tai. Yana Boguria, Girida, Gondwadi, Dreja, the Boasura, Mashiro. Todo, Kanye, Josegaro, Kanashini did them ya, Kan Jupibu, Garo, Shina did. Dajamo, Shemogala, no soy. A day one located at Agudo Kanyo, Ludata Kanaya, the ball. Era. Todo, Eri, Kandiaga, no more go, Jupibu, she did last of Mashiro. Ti kanasini de no kandiyaga light ni de. Se engulimala chi.
Shada Baban Kadangaman Kudalina Piti Yati. E Akone Radamesure Kudune Peso Blade Kama. To load her a panadi padakanya along with Chimare, along with Chimare. Eri along Chimare Akudu Kanyiha. Poatan Yama, Chupi me Soroshi. Nere Churi Mo, Dua. Dodo. A random mega kiddidari go pale idi dwejang. To chulun tare panadi badakanya. Tibuwa mano paju beedons. To song and fellowship, somaya who can a dope yard. No, scan a dope yard. Pay up all my mamma did a care to go more large up. Pay up your lady, dope mamma did who do the way la quare. Erelu, can a dope so up ye, poama. Supio be calayare harashi de bo. No by jamada, tari had the fee be yelled out. A chuma beer at home, ho, a chuba beer. Todo, Pawasura, Kirida, Machido di Drejon, no boama, weezing a jabby, a yakares or a machido. No banaribara can you long elu, a dead dures or a machido, bono. Eludo, so Dajamu. Kirida, Nirodi, Kama, Niroro, Kirida, Chodai, Kani, let Chode, so that Tabia, Ella, Pure. Tajo Medeyaha, the Kirida, you pay nine years, so that is Medea, alone swanted. Piojena, Kudu ne Agudu, Budua, swanted the lesson, Kudua, swanted eh. Agudu, Tom Domchi, Mido, Kudu, at the Jane, go Pialuyare, Jerusalem. Agudu reblau chichi kudu kanga shengwa po chire lu, dhru solu. Daja mu kudu mu pahayaka agudu mu pahadrapa lu. Da phetta piyotara, no? Kudu ga pheshantate dhapa wate ya. Agudu ga phekhanya reya. Umuwame vane dhru se, sene yoga. Di yoga ga segu pheshare lu mishivu, sega da yoga o pheshara piyotara. Yoga young see her. Sign the diddy gong door and look to the bureau of hope. Oh. Yoga woman, I never see it or see it. Oh. And all the way, good on there, I go to my level to the way. Since you're a yoga, you'll never have need it. Yoga, you'll never. Yoga, you'll see the day, John Mapchet. Good on her level, I go to pay it. Sign cheated the body on in every sheet. Agudua, Achino, Guduri, Pecalea, Lutero Missu, Duro Solo report, no? Tajamo, Bahaya Gane, Bahadaba, so be Sabi Jangama, Luqueta. Tajamo, Gudu Webshipi, Agudu Webshipi, Tu Saya Saya, Jodiari, who been enough, your dojo. Gudu will ever tame daily, Ned, yes of Yaga, Mawa, Minita, Bonyata, Namanta, Agabeta D. I loaded Gudulia, deep well liver. Talia, Juma Biba Wulu. Say to him, Maomi, a tema daily net, a tendim in the Veroma Mapsipane. Uda Pindu Nibadina, Uda go Wobby Purdi. She lead about a Bob Jalosh, and ye Oji and Pippers, beat one day. Era Lube, Tiro Purdi, Ponyata, talk and be as in. Adinya Shire Pinya Shipokuha Kudu Gamu Nene Nene Lilo Yane Biro Kudu Gamuri Ne Pito Naimare True Solo Rebono Ero Yichiraro Behaguma Timadine Kuluame Loku Lone Bube Yichirebo Defueso Biro Timadiline Kanyo Suju Pinene Yari Boma Timadiline True Solo Ero Yaso Yaga Did the narrow neafian, loading and loading now, quite a hobby. A day for any chima chilla data would be so mare for what thing as I would ya you chop of your devil. Now the cougar. The yard and said, Don't yell, did the narma by hot arms. Eddie goes, so you pin and a good do you. Shamu luri. Mashamu, go Mashana, looked it, so Lucy. So you are la mave, no? So you are la mave. Rashaunayame,
Shambu Upamadaku Petare, Vyasavya. What is all what Payam Mecca? Apatato Mahatanor. Kayi Dwabo Dwabe. Siruma, also like Dwajara. Kandara Kiri, Chatane Kama, Levong Ayaru, Levong to Townu. Kundari, Yahi Supi Dwajara. Paluzu, Ani, Jonah Nidata. Also like Jidwar. Kundari Supon Biro Kayi Dwajara. Agu Cooking my level of caraga, and yes, she didn't ask a Russian. Combine, got an in a doja, really? And yes, she and so jet in a doja. Ero Ticonde de Yaha. A poor conde gale nene, go you la red, Pisios Ariga, Kamyamia, Damua, Kachiji. Pisios Ariga, mia. Dobo, he dobo diga, nere, conde de Yaha. Follow up, let's say. Pia and yes, she did language of Mulure. Kuma, Pisia let Damushirari Barare. A poor let Nere swing. Masson's Ali Nepo, no? Masson's Ane, Pia and ye kinne, Niamu with a dwame, Pia and yes, she did language, Mijuili ne. Eddie Kondeha, and yes, she did Niamu, Shound the Loo, Akudum and the Mia Shama, Lubyard. No? One is all what Payam Mecca up at that home had to know. Now, Ubermada could be it, yes, of ya. We then see we do come over. That shin ye nepoguha, seku sham. Da, see we do come master. That shin ye nepogu. Did you never say like shiny marvelly? Did you never go to him, you know? At that shin ye ne so ye, say top shim out sham. No. တက်ရှင်ရှင်အသက်ရှိရှိကြာကြာနေခြင်းနဲ့အသက်ရှင်ခြင်းနဲ့ဆွဲပုဂ္ဂိုလ်တရားဟာအသက်ကိုထိခိုက်မဲ့အရာကိုရှောင်ရမယ်အဲ့ဒါလိုပဲပပါဠိပရိဝိသေယအတိညာရှိတဲ့ပုဂ္ဂိုလ်ဟာမကောင်းမှုကောင်းကုသိုလ်ရှောင်မှုကြိုးစားပါလို့ပြောတယ်နော်အဲ့တော့ရှောင်မှုရကိုယ်အတွက်ပဲမလွတ်ရမှာနဲ့လွတ်ရမှာမလွတ်ရမှာကိုမလွတ်မိအောင်ရှောင်မှုဟာဒါကိုယ်အတွက်အရေးကြီးဆုံးပဲ အစိတ်ကိုရှောင်းတယ်လို့အသက်ရှင်မှုအတွက်စိတ်ကိုရှောင်းတယ်လို့ပဲအကုသိုလ်မှန်သမျှကိုရှောင်းပါလို့သူပြောတာမရှောင်းနိုင်ဘူးလို့လို့ရင်တော့ဆိုကြရတော့လာမှာပဲဒါဒီဒေသနာတော်အရရှင်းရှင်းလေးမြတ်စွာဘုရားကဥပမာလေးတွေနဲ့ပေးပြီးတော့ဆုံးမဩဝါဒပေးတာပဲဖြစ်တယ်အကုသိုလ်ရှောင်းရမယ်နောက်တစ်ခုကဘာလို့လဲဆို တရား24ခုမြောက်ဒေသနာမှာလာကြတော့ပါဏိမိစေဝနောနတဟရိယပါဏိနံဝိတံနဗ္ဗနံဟိတဝိတမနွေတိနတ္ထိပပအကုပတောနတ္ထိပပအကုပတောဒါလောကလူတွေမှာတန်တရားဖြစ်တတ်တာရှိတယ်အကုသိုလ်ဆိုတာလုံးတဲ့ပုဂ္ဂိုလ်မှာပဲဖြစ်မယ် မလုပ်လို့ရှိရင်တော့အကုသိုလ်ကလိုက်ပြီးကြိုပေးပေးမဟုတ်ဘူးအဲ့တော့အကုသိုလ်လုပ်တယ်မလုပ်ဘူးဆိုတာကိုယ့်ကိုယ်သိဆုံးပဲဘယ်အရာပဲဖြစ်ဖြစ်ဒီ လူရည်စိတ်ထဲမှာအင်တန်ရှင်ရှိတယ်အဲ့တော့ဒီခါတလေးရဲ့အဓိပ္ပာယ်ကဘာတော့လို့ဆိုတော့နတ္ထိပပံအကုပတောကိုကိုယ်ကိုယ်လောက်တာမဟုတ်လို့ရှင်အကုသိုလ်ကျိုးကကိုယ်စီမှာမလာပါဘူးတဲ့ဘာနဲ့ဥပမာတူတော့ဆိုနတ်ဖက်နံဝိတမနွေတိလက်မှာထိခိုက်တန်းရအနာအဆာမရှိဘူးဆိုလို့ရှင်အစိတ်ကတွေးတယ်မရောက်နိုင်ပါဘူး ဒီတိုင်းကိုယ်နဲ့စိတ်ဆိုတာတွေးရရောက်မသွားဘူးလို့သူဆိုတာအကုသိုလ်ဆိုတာအလကားသာဝင်နေမှာမဟုတ်ဘူးလို့ပြောတာကိုယ်မလို့ရင်မရဘူးအကုသိုလ်ကလည်းကုသိုလ်လည်းပဲဒီတိုင်းပဲမှတ်အမှာပေါ့ဒီမှာအကုသိုလ်ကပြောတာအဲ့ဒီမှာပါဏိမိစေဝနောနတ္တဆိုတာကိုယ်လက်မှာတဲ့တန်ရာထိရှားထားတဲ့အနာတရားတန်ရာမရှိဘူးဆိုလို့ရှိရင်ဟရိယပါဏိနံဝိတ္တလက်နဲ့စိတ်ကိုကိုင်းမိမဲ့လို့ Then it's a good guy, me, menu. Come on, and I'm a shoe, say,
ကုသနာမှုလို့ဆိုလို့ရတယ်ပေါ့နော်အစိတ်မသိမ့်မှုလို့နတ်ဘက်နံဝိသမနွေတီထိခိုက်တရားမရှိတဲ့လက်ပကတိလက်မှာအစိတ်ကိုင်းတော့လည်းပဲထိခိုက်မှုခဏိခေမှာတော့ဓာတုပိရအစိတ်တွေတော့ရှိကောင်းရှိနိုင်တယ်ပေါ့နော်တရားမရှိပဲလို့ဝင်လာတဲ့ရှိတယ်ပေါ့ဥပမာမဲ့ဟိုက်ပါတက်တစ်စီဆိုရယ်စီပိုးလို့ပါလို့ကြတော့ခုနသွေးချင်းထိလို့ရှိရင်လည်းရောက်တတ်တယ်ပေါ့ဘီပိုးကြတော့ ช่วยที่เห็นต่อมายောက်တယ်လို့ပြောကြတာပဲကုဆတ်မှုတွေရှိတယ်ပေါ့တခုအဲ့စီပိုးကတော့သွေးနဲ့သက်ဆိုင်အဲ့တော့ခေါင်းကြီးတို့ငယ်စဉ်တုန်းကအတ္တချောင်းနဲ့ တူတယောက်ရေယောဂါတူတယောက်ကိုကူးဆက်သွားတာဟာသွေးသွင်းလာကြောင်းလဲကူးဆက်နိုင်တယ်သွေးချင်းထိလို့လဲကူးဆက်နိုင်တယ်ပေါ့ဥပမာမဲ့သွားကန်းတို့ဘာလို့သွားလုပ်တယ်သူများလုပ်တာနဲ့သွားမတန်ရှင်းတဲ့လက်နဲ့ကရိယာနဲ့ကိုယ်သွားသွေးထွက်တယ်ဆိုရင်အဲ့ဒါဆိုရင်ယောဂါဆိုတာကူးဆက်သွားနိုင်တယ်တင်းနှုံးသားဆိုရင်လည်းထို့တူပဲဒါသူများရိတ်ထားလို့ဒီသွေးစွန်းသွားတဲ့ဒါလေးကနောက်တယောက်ရိတ်လို့ရှင် ဒီမှာပြေမှာကူးတာအိတ်ချိုင်ပြီးတို့ပါလို့ဆိုတာကူးဆက်တာလေအဲ့ဒီပုံစံနဲ့ကူးဆက်ကြတယ်အဲ့လိုတွေကူးဆက်နိုင်တာတော့ရှိတယ်ဒါပေမဲ့ဒီကနေ့ခင်မှာတော့ဒါတွေကိုတတိထားလာပြီးတော့သွားဆေးကန်းသွားရင်တောင်မှပဲကိုယ်အတွက်တီးသန့်ကိုတယောက်တည်းသုံးနေဟာတင်းနှုံးသားဆိုလဲကိုတယောက်တည်းသုံးနေဟာမျိုးတို့သုံးကူးဆက်မှုတွေရှိတတ်တယ်ပေါ့အဲ့တော့အကုသိုလ်နဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတ
သို့သောအစိတ်ကလက်ကိုဒီခဏကိုယ်ရဲ့ရောက်မှာမဟုတ်ဘူးတဲ့အဲ့ဒါလိုပဲကိုမလုပ်ဘူးဆိုရင်အကုသို့မဖြစ်ဘူးလို့သူပြောတာเนาะဒီနေရာမှာ ကိုကခုကလိုက်တဲ့အခါမတော်တဆသေးသွားလို့ရှိရင်ဒါလူတတ်မှုမမြောက်ဘူးဥရိယာလည်းပဲအဲ့လိုရှိတယ်ပေါ့နော်အင်တန်ရှင်လို့ခေါ်တဲ့ရွယ်ချက်ရှိရှိတတ်တာမျိုးတို့ဆိုလို့ပဲပေါ့မတော်တဆမြန်မာဒီမှာတခါတခါအဲ့ဒီဟာမျိုးကဟိုအတွေးလွဲတာလေးတွေရှိတယ်ဥပမာတိရစ္ဆာန်လေးတကောင်ကိုကြောင့်ချီကျိုးလက်ကျိုးဖြစ်သွားတယ်ချီကျိုးလက်ကျိုးဖြစ်သွားရင်ဒါဝတ်ပါလိမ့်မယ်တတ်ပြင်လိုက်တတ်
ဟိုတော့မပါဘူးတက်ခံတဲ့ဝတ်ပါသွားဟိုကလွတ်တာမဟုတ်ဘူးအဲ့ဒါလူတွေမှာအဲ့လိုအတွေးခေါ်နေရှိတယ်ငယ်တော့လည်းကြောက်ဦးတယ်တန်တာရမောစကာဆိုတာတရိစ္ဆာန်ဆိုတာလူချွတ်မှကြွတ်တယ်ဆိုပြီးတော့တတ်တဲ့လူတွေလည်းရှိတယ်နော်ဟိုဘိုးကျော်ပေးတဲ့တတ္တဝါစားကောင်းတယ်ဆိုတာလည်းတမျိုးပဲနော်အဲ့ဒါလို့မာရွတ်နဲ့အယူဆတွေနဲ့ ဒီပန္နရိပန္နအမှုကိုကျွလို့မိတာတွေရှိတတ်တယ်ပေါ့အဲ့တချို့အထူးသဖြင့်ဆရာဝန်တွေမေးလို့ရှိကြတယ်ဗိုင်းရပ်စ်ပိုးဆိုပြီးတော့ဗိုင်းရပ်စ်ပိုးပိုးသက်ဆေးတိုက်တယ်ဆိုရင်ရောငရဲ့ကြည့်သလားလို့ကိုကဗိုင်းရပ်စ်ကတကယ်ပိုးဆိုလို့ရှိရင်အဲ့ဒီပိုးသေးဖို့သေးအောင်ဆိုတဲ့သေးစေခြင်းနဲ့စိတ်နဲ့လုပ်ရင်တော့ငရဲ့ကြည့်မှာပေါ့သို့တော့ဗိုင်းရပ်စ်ဆိုတာစားထဲမှာဖတ်ကြ
သို့တော့တက်ရှိဆဲလေးတွေနဲ့တွေ့ရင်သူကပွားရတဲ့အနေထားမျိုးရှိတယ်။ဒါပေမဲ့တက်ရှိမဟုတ်ဘူးလို့ဆိုလိုတယ်ပေါ့။အဲ့တော့ဆိုလိုက်တဲ့လူကဗိုင်းရပ်ကိုဗိုင်းရပ်လည်းမထားဘဲနဲ့ပိုးလို့ပြောတဲ့အခါကျတော့ဟာပိုးသက်ဆေးတွေဘာလို့ဖြစ်လာပြန်တဲ့အခါကျတော့တတ်တယ်ဆိုတော့ဗန္ဓာတိပတ္တမြတ်ဖြစ်မလားလို့တွေးမှုတွေဖြစ်လာကြတယ်ပေါ့နော်။တကယ်တော့ intention ပဲအဲ့ဒါကြတော့ကိုယ် intention ကဘာလို့ငါယောဂကုရပိုးတတ်တာမဟုတ်ဘူးဆိုလို့intention ထားပြန်တော့လေဒါကိုယ်မှာပါမတတ်တာမဟုတ်ဘူးလေတတ်တယ်ဆိုတဲ့အင်္ဂါရမှာသူကငါချက်ရှိတယ်တက်ရှိတရဝါလည်းဖြစ်ရမယ်ဒါတက်ရှိတရဝါမဟုတ်ဘူးဆိုရင်ဒါကြောက်တုံးကြီးကိုသွားတတ်နေလို့ဘာနာတိပါဒကံထိုင်မှာမဟုတ်တာနော်အဲ့တော့တက်ရှိတရဝါလည်းဖြစ်ရမယ်တက်ရှိတရဝါဆိုတဲ့အမှတ်တင်ညာလည်းရှိရမယ် သေးစေလိုတဲ့စိတ်လည်းရှိရမယ်။သေအောင်လည်းလုံလောက်ပြုမယ်သေလည်းသေသွားတယ်ဆို။
အဲ့ဒီအင်္ဂါ၅ချက်ပြည့်မှပဏ္ဏိပါဒကံဆိုထိုက်တယ်။အဲ့တော့အရေးကြီးဆုံးကတော့ကိုယ်သာလင်းအတိဆုံးပဲကိုယ်ရည်ရွယ်ချက်ကပါလေ။အဲ့ဒါကိုမှစိတ်ထဲမှာမထပ်တတ်သေးဘူးဆိုရင်ငါယောဂကုတာပိုးတတ်တာမဟုတ်ဘူး။ယောဂပျောက်ပါစေဆွဲဆင်းရထားရင်မေတ္တာပေါ့အဲ့ဒါကြတော့။ယောဂပျောက်ပါစေဆွဲဆိတ်တစ်ခုတည်းနဲ့ပဲထား။ရသော်ဗျာကလည်းပဲဒီသိက္ခာပုဒ်တွေနဲ့ပတ်သက်လ
ရှူမိတယ်ရှူတဲ့အခါကျတော့ပိုင်ရှင်ကနေဆွဲတဲ့ဟာဒါသူ့တင်ကရှူတာခိုးတာပဲလို့ဆိုရင်မြတ်စွာဘုရားစီရောက်တဲ့အခါမိတယ်ဂိတ်စိတ်တော်ဘယ်လိုစိတ်နဲ့မင်းစိတ်ထားဘယ်လိုရှိတာလဲတပည့်တော်ကိုယ်ဟာထင်လို့ယူမိတာဆိုတော့အဲကိုယ်ဟာထင်လို့ရှိရင်ဒါအဘမ်တဲ့မှုလို့ပြောတာဒီကစိတ်ကဒီကကြတယ်ပေါ့နော်အကုသိုလ်မှုတွေမှာလည်းပဲအကုန်လုံးစိတ်ကအဓိကကြတယ် ဒီပန်မူသာဝါဒဆိုလို့ရှိရင်တစ်ဖက်သားအကျိုးပြပြသွားအောင်လိန်လီတဲ့မူသာဝါဒဖြစ်ကြည့်တယ်။ဒါမှမဟုတ်တုတ်တန်ပါဠိတော်တွေထဲမှာတပည့်ကတော်ဝါရာဇမေဆကတော်ဝါညာတိကတော်ညာတိမေဆကတော်ဝါလို့ဆိုပြီးတကယ်ကိုတရားယုံမဲ့ဖြစ်စေမင်းဆွေရာဇပရိသတ်ပဲဖြစ်စေဆွေမျိုးအုပ်စုတွေမှာဖြစ်စေလူတယောက်ကိုယ်ရထားတဲ့ပစ္စည်းဥစ္စာ အသေးဖွဲ့ကြောင့်ဖြစ်စေနော်လက်ဆောင်အနည်းငယ်ကြောင့်ဖြစ်စေကိုယ်အတွက်ဖြစ်စေသူများအတွက်ဖြစ်စေတိရတဲ့နဲ့လိန်ပြောပြီဆိုတာမူတာဝါဒလို့ပြောတာနော်တစ်ဖက်သားအကျိုးပြတ်အောင်လုပ်တဲ့လိန်နဲ့မူတာဝါဒကိုအဲ့လိုပဲဖွင့်တယ်မြတ်စွာဘုရားဟောတာတယ်အဲ့လိုပဲဟောတယ်တမန်လိန်နာလေးတွေကိုပြောတာမဟုတ်ဘူးသို့သောတမန်လိန်နာအပြည့်မရှိဘူးပြောတာမဟုတ်ဘူးနော်အဲ့တော့တစ်ဖက်သားကိုအကျိုးစ
ရှိသေးတယ်ကိုယ်ဒုက္ခရောက်မှကြောက်တော့ကြောက်ပြီးတော့လိမ်နာမျိုးလည်းရှိသေးတယ်အဲ့ဒါဘယ်သူမှဒုက္ခမရောက်ဘူးဆိုလို့ရှင်ဒီမမှန်ကန်တဲ့စကားတော့ဟုတ်တယ်ဒါပေမဲ့လို့သူတို့ကအကျိုးပြပြအောင်ပြောတာမဟုတ်တော့ဘူးမဟုတ်သည့်အတွက်ကြောင့်တော့ပြစ်ကြီးတယ်လို့ပြောလို့မရဘူးဟောပြစ်ကြီးတယ်လို့ပြောလို့မရတော်တော်ပြစ်မကြီးတဲ့မူတာဝါရဆိုပြီးတော့သွားလိမ်မပြောလိမ်နဲ့ပေါ့ပြောစရာရှင်တော့မှန်မှန်ကန်အောင်ပဲပြောအောင်သူတို့ဆွတ်လို့တာပေါ့နော်အဲ့တော့အခုဒီအဖြေလေးကတော့အဲ့ဒါပဲပဏိမိစေဝနောနတကိုယ့်ရဲ့စိတ်ကတန့်နေတယ်ဆိုလို့ရှင်ဒါနဲ့ပဲပြောရတယ်တချို့ကပြောလို့ရှိကြတယ်ကဲလူတွေကတတ်ပြီးတော့အသားဖော်တယ်ဝယ်စားတယ်တော့တတ်တယ်လို့မစားဘူးအသားစားတယ်တတ်တယ်လူကတယောက်အသားစားတယ်လူကတယောက်အဲ့ဒါကိုဖယားလက်ထက်ကလေးကနိဂန္ဓနာတပုဒ္ဒါတို့ရဲ့ဝါဒပါတော့ဆိုတတ်တဲ့လူရှိလို့စားတဲ့လူစားတဲ့လူရှိလို့တတ်တဲ့လူရှိတယ်ဆိုပြီးတော့တယောက်ဟာ 50-50 တဝက်စီခံရမယ်လို့သူတို့ယူဆတာနော်အသားကောင်တတ်တဲ့လူနဲ့အသားစားတဲ့လူဟာတဝက်စီခံရမယ်50-50နဲ့လောက်တယ်အမြတ်ဆရာဘုရားအဲ့ဒါလက်ခံလားဆိုလက်မခံဘာဆို intention ကတူမှမတူတာတတ်တဲ့စိတ်နေသဘောထားနဲ့စားတဲ့စိတ်နေသဘောထားချင်းတူမှမတူတာလေမတူတာကိုအကျိုးပေးတူရမယ်လို့သွားပြီးတော့ပြောလို့မရဘူးဒါကြောင့် Buddhism and Vegetarianism ဆိုတဲ့အထက်မှာတည်တည်ချာချာတရားမြတ်ဆရာဘုရားကအသားမစားရဘူးလို့ခွင့်မပြောဘူးသို့တော်ယဟန်နေဟာဒီကိုယ့်အတွက်တတ်တယ်ဆိုတာကိုကိုယ်ကိုယ်တိုင်မြင်ရင်မစားနဲ့သို့မဟုတ်တရင်ကြားရင်လည်းမစားနဲ့တောဒီမှာဖြစ်တတ်တယ်ဘုံကြီးဆွန်ကပ်ဖို့ဆိုပြီးတော့ဝက်ပေါ်ကျွဲကျက်ပေါ်ဆိုတာလှုပ်တတ်တယ်လေမျိုးတွေမှာတော့ဆိုင်ကဝဲကြတာဆိုတော့သူကသူဟိုတပိသားအသားဆေးမှာပဲဝဲကြတာဆိုတော့ကြတော့အဲ့လိုအသားစေးငါးစေးမရှိတဲ့အခါကျတော့ဘုံကြီးဆွန်ကပ်ဖို့ဆိုပြီးတော့ပေါ်တဲ့အရာအဲ့ဒါဘုံကြီးတွေအတွက်ဆိုပြီးတော့တီးတန့်လို့ရင်တော့ကိုယ်ကိုယ်တိုင်မြင်နေဆိုရင်လည်းမစားနဲ့ကိုယ်တိုင်ကြားတယ်ဆိုရင်လည်းမစားနဲ့ငါတို့အတွက်လှုပ်တာများလားဆိုပြီးတန်တရားရှင်လည်းမစားနဲ့ဟောမြတ်စွာဘုရားအဲ့လောက်ပဲဟောတယ်အဲ့လောက်ပဲဟောတယ်မအပ်တဲ့အသားစေးမျိုးဆိုတော့သူအကြောင်းနဲ့သူခေါ်တာအဲ့ဒါအဲ့တော့အသားနဲ့ပတ်သက်ပြီးမြတ်စွာဘုရားရဲ့ခေါ်ပြောချက်ဟာဟိုအစွန်းရောက်
ว่าได้แต่ไม่ตู่เมษอเปียอินเทนชั่นไม่ปาดิด้วยจังอกุตุผิดเลยไม่ฮู้ดีมาเนาะอกุตุผิดเลยไม่ฮู้อกุตุไม่ผิดผู้ผิดล่ะไม่ผิดผู้ล่ะสออ่ะลุตุโกไรนาติเลยจันเนี่ยปุ๊กก็เปล่าไม่อยากโกเยอินเทนชั่นไม่อธิกถาเออตาซะพี่รอ ສາດົງແນ່ອະນີແນ່ເວຕາມະອາພິນບາມາບໍ່ຕື່ເວແນ່ສາແດ່ສວຍເນາະດາອະນະວິສາອະປິດກິນແນ່ສາຫາລະເວຜິດມາເນາະເອີ້ລະບໍ່ເຮົາເວແນ່ສາຫຍັງຕ້ອງຍັງອັນນີ້ພີ້ລະອີ່ດີນີ້ຈັດຕາຫຍັງກ້ອງໄລດາແນ່ພຽງຫາຈັດດີປໍວ່າຊິສວຍເນາະຕົ້ວພີ້ລະເລີຍເນາະງຽຈີມາເວດາເນາະເອີ້ລະກູ້ຍແນ່ອິນເຕນຊັນອະກຸດຸຜິດລະບໍ່ຜິດຜູ້ລະສາກູ້ກູປ່ຽນເມຍມາຕຸມຍາມາເມຍແນ
Pani Misi Winonata Haria Panina Witan Lema Nasa Dayam Susan Seka Navena Witamunidi, Eddie Seka, Luya Kanagore, Yababu Eddie Dame, Natti Papa, Agobito, Kure, Intention Agudu, Malo Huso, Indi, Agudu, Jum Yashiva Uru. Yes, of ya, did you horror, no? Did you horror, did the matter? Edo, yes, of ya, yet so much the Aroria. The Bawama, Saintly the Bora, Tika Tavi, the horror of your daughter. Mumiate Satane, Lofu, Kaimu, Madame, Detaimu, Madame, Yeji, the war. Lodena, Melodena, Quacha, Divi, Gugu, the Melodenari, Kashamu, Lodenari, Losomo, Sure. The Thing answer, Diaku, Shao, you tabido. Yes, of ya, so much the other day, Madana, you be. But one my ginger, you go at only jam, Hapsiba. Dear chicken, do not embrace that bono. Tomorrow did the narrow tomorrow than a boa thing answer, ya. Now you, Madame Vido, Mimido Boago, Mimido Kurai, come on, Pinya, Mapsede, Surago, Gozi, Gozi. Tadi thabi ro choza ato naija bhase kon tadi. Mita poya, tadawa miaswa, piyangwa, chanda javasi, tadawa miaswa, piyangwa, Chanda Javasi Midayi Jan Tongapshan Dinjan Javasi Midayi Jan Tongapshan Dinjan Javasi Eshi Jamma Si Chanda Luya Sanda Pivasi Luya Sanda Pivasi Teshi Chamba Teshi Chamba Luya Sanda Pivasi Luya Sanda Pivasi Holanda Duka Pingasa Mita Boni Indu Tingama Manodra Dita Vitam Bawayan Du Dugandaga Mita Boni Indu Tingama Subombo amidada hu yam yu ba wing, we lam in a yon yi shayo bonso ya jenyo. Tavi dan jime o don, no dom yazo tadua dui. Menodra divi miapsu sin, eji lindi yezin beatin, sing alone di hu no ye aye drenai. Duka bingada sintaura imia chita, daya buena chanda duka di hu do kumudra javanudi. Polanda wanda shim, you woman lulia, genu, wedge, own pubwenya, goni pivi. Tuganaga lay out late, yosha, dimbia, bidi, hudo, yananudi. Bawayan du gonswa meti, jangla, yidi, javazi, gondadi. Yadabiro. You the Limia Swashauta Abadi,
ဘာမောက်ခကြောရှင်သူများစီအရောကြီးဗျာဘုရားတပည့်တော်တို့ယနေ့ညာရှင်ရင်ကျင်းပါအပ်ပါတော့သာသနာပူဇာမြတ်မင်္ဂလာထူတရားပွဲဓမ္မတပင်၌ကုသိုလ်ပြုပါဝင်လူရန်ကြသည်ဓမ္မပူဇာလူတော်ငွေများစီရင်ကိုဘုရားတပည့်တော်မှာဖတ်ကြားလျှောက်ထားခွင့်ပြုတော်မူပါဗျာမာတီလူရှင်မိသားစုဤမာတီဓမ္မပူဇာလူတော်ငွေ22,000 ဓမ္မပူဇာလူတော်ငွေ23,000ဓမ္မပူဇာလူတော်ငွေစေသိန်း9,500ရာကျစုစုပေါင်းဓမ္မပူဇာလူတော်ငွေ49,500ရာကျဖြစ်ပါကြောင်းယုတ်တိလေးမြတ်စွာလျှောက်ထားအပ်ပါသည်ဗျာဆက်လက်၍လူရှင်များမှာဓမ္မပူဇာလူတော်ငွေများပေးအပ်လူတန်းရန်ဖြစ်ပါသည်ဖြင့် ကျေးဇူးတော်ရှင်ဘာမောက်ခကြောင့်ဆရာတို့ဘုရားကြီးဤကပိယကာရကအဖြစ်ဥကျော်တဲ့မှာဓမ္မပူဇာလူတော်ငွေများအားလက်ခံရယူပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါလိမ့်မယ်ရှေးဦးတော်မာတီအလူရှင်များဖြစ်ကြသည့်ဥဝင်းတော်ဆိုသိမ့်မိသားစုတို့မှာမာတီဓမ္မပူဇာလူတော်ငွေ ဆက်လက်၍အကယ်ဒမီရွှေသန့်စဉ်လုပ်ငန်းလူရှင်များမှာဓမ္မပူဇာလူတော်ငွေကျပ်9,000ကိုပေးအပ်လူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါရခင်ဗျာ ဆက်လက်၍သားဖြစ်သူဒေါက်တာဝနဝင်းမှာမိဘနှစ်ပါးအားအမှုထလူဒန်းအပ်ပါသောဓမ္မပူဇာလူတော်ငွေကျပ်၄သိန်းကိုပေးအပ်လူဒန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါရခင်ဗျာ ဆက်လက်၍ဒုတိယဘုကြောင့်ကြီးကျော်ဆွေဇနီးတော်ဝင်ဝင်မော်သမီးမခင်ပြည့်ပြည့်ဖြူတာမောင်းခန့်စီသူမိသားစုတို့ဤဓမ္မပူဇာလူတော်ငွေ7,000အားအလူရှင်များကိုစားတော်ခင်ခင်မှာပေးအပ်လူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါရခင်ဗျာ ဆက်လက်၍ဖခင်ဖြစ်သူဥဆိုတင်တလပြင်းနှင့်မိခင်ကြီးဒေါခင်ကြီးဆက်တနှစ်ပြည့်တို့အားရည်စုရေလူရန်အပ်ပါသောဓမ္မပူဇာလူတော်ငွေ3,500ကျပ်အားကျန်ရည်သူမိသားစုများကပေးအပ်လူရန်ပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါရခင်ဗျာ
ဆက်လက်၍ဒေါက်တာဒေါ်မြတ်သန်းမိသားစုမြတ်ဩကလာမအဓမ္မဘူဇာလူတော်ငွေကျပ်တသိန်းကိုပေးအပ်လူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါရယ်ခမညာ ကျွန်တော်တို့အလှူတော်ငွေကျပ်တသိန်းအလှူရှင်များဖြစ်ပါတယ်ခင်ဗျာကျူတင်ပြင်ဆင်ထားနိုင်ကြဖို့လေးစားစွာပန်ကြားအပ်ပါတယ်ဆက်လက်၍မတူတူအောင်မိသားစုမှာဓမ္မဘူဇာလူတော်ငွေကျပ်တသိန်းကိုပေးအပ်လူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာ ဆက်လက်၍ဦးတေဦးတော်သိန်းသိန်းဝင်းမိသားစုမှာဓမ္မပူဇာလူတော်ငွေကျပ်တသိန်းကိုဆက်ကလူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါတယ် ဆက်လက်၍ဒေါက်တာကျော်ကျော်ဦးဒေါ်ရင်ရင်ဝင်းသာမောင်တိဟကောင်းဆံမိသားစုမှာဓမ္မပူဇာလူတော်ငွေကျပ်တသိန်းကိုဆက်ကလူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာ ဆက်လက်၍ဦးစောမင်းသင်ဒေါ်ဝေသူအောင်မိသားစုမှာဓမ္မပူဇာလူတော်ငွေကျပ်တသိန်းကိုပေးအပ်လူတန်းပေးနိုင်ပါယံပန်ကြားအပ်ပါတယ်ခင်ဗျာ ဆက်လက်၍ဦးမောင်အောင်ကျော်တော်အေးမြခိုင်တမိထက်ဧကရီကျော်မိသားစုတို့မှနှစ်ဖက်သောမိဘများအားအမှုထာလူတန်းအပ်သောဓမ္မပူဇာလူတော်ငွေကျပ်တသိန်းကိုပေးအပ်လူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာ ဆက်လက်၍သမီးဖြစ်သူမအုံမခိုင်မှာယေရှုရှင်မိဘနှစ်ပါးဖြစ်ကြသောဖေဖေဦးလာမြင့်နှင့်မိမိဒေါ်စန်းမြင့်ကြီးတို့အားမူထာလူတန်းသည့်ဓမ္မဘူဇာလူတော်ငွေကျပ်တသိန်းကိုပေးအပ်လူတန်းပေးနိုင်ပါယံလေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာ ကျေးဇူးတော်ရှင်ပါမောက္ခကျုပ်ဆရာတော်ဘုရားကြီးဤကပ္ပိယကာရကအဖြစ်ဓမ္မပူဇာလူတော်ငွေများလက်ခံရယူပေးပါသောဥကျော်သင်အားကျေးဇူးဥပကာရအထူးပင်တင်ရှိပါရယ်ခင်ဗျာဘုရားတပည့်တော်တို့ယနေ့ညာဆင်းရဲခြင်းပါပြုလုပ်အပ်ပါသောသာသနာပူဇာမြတ်မင်္ဂလာအထူးတရားပေါ်ရဲ့ဓမ္မတပင်၌တရားတော်နာကြွရောက်လာကြသည့်အလူရှင်မိသားစုများနှင့်တကွာ
တရားချက်ခင်သူတော်စင်ပြိဋ္ဌအပေါင်းတို့ဤကုသိုလ်ကောင်းမှုအစုစုတို့အတွေ့ဘာမောက်ခကြုံဆရာတော်ဘုရားကြီးမှာရေဆက်သွန်းချအမြဝေချီးမြှင့်ပေးသနာတော်မူနိုင်ပါယံရိုသေလေးမြတ်စွာလျှောက်ထားအပ်ပါသည်ဘုရားဆုကြံအရှင်ဖေယျာအရှင်ဖေယျာရာဝိတော်တို့သည်ရာဝိတော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရာရှိမှတာလင်ရာရှိမှတာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုဓမ္မပြုနိုင်ပါသောကြောင့်ဓမ္မပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရာရှိစေရန်ရာရှိစေရန်ရှိတံကြရတယ်ရှိတံကြရတယ်ဓမ္မတပင်ဓမ္မတပင်ရှင်ကျင်ပါရှင်ကျင်ပါလူလူကြွေလူလူကြွေသဗ္ဗဒါနာသဗ္ဗဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုပြည့်တူကြပါကုန်၏ပြည့်တူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးသမ္မတသာသာသမ္မတသာအာယုထာလေအာကြာကြပါကုန်၏အာကြာကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဘဝုထုတတဘဝုထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလို့ကြာရသောအာထုပြုလို့ကြာရသောတရားဟောရခြင်းမာဒေသနာမာဒေသနာတရားနာရခြင်းတရားနာရခြင်းဓမ္မသဝနာဓမ္မသဝနာတရားတော်ကိုတရားတော်ကိုပြည့်တူရခြင်းပြည့်တူရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကိုတရားတော်ကိုပူဇော်ရခြင်းပူဇော်ရခြင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေရနာကုသိုလ်စေရနာဖြာပြတို့သည်ဖြာပြတို့ဒုက္ခခတ်တေဒုက္ခခတ်တေခြုံငိမ့်ရမံခြုံငိမ့်ရမံယနေ့ပိုင်းယနေ့ပိုင်းအကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဘုရားရှင်ဘုရားဤကောင်းမှုဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖာအဖို့အဖာဆရာသမားမဆာ၍ဆရာသမားမဆာ၍ဘာသူကဘာသာဘာသူဘာသာဘုနာပြမဘုနာပြမသတ္တဝါများတို့အားသတ္တဝါများတို့အားအမြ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 ဝေငါပါကုန်၏ဝေငါပါကုန်၏ကုသိုလ်အမြကုသိုလ်အမြဘုဇီရကြကုန်သည်ဖြစ်၍ဘုဇီရကြကုန်သည်ဖြစ်၍ဘုစိတ်နှဖြာဘုစိတ်နှဖြာချမ်းသာကြသည်ချမ်းသာကြသည်ကြပါစေကုန်တည်းကြပါစေကုန်တည်းအာလော